Visa Contactless ကတ် သုံးဆွဲသူ မြန်မာ နိုင်ငံမှာ 2018 ခုနှစ် match လာကနေ 2019 ခုနှစ် match လာအထိ တနှစ်တာအတွင်း 5000 ကျော်မြင့်တက်လာလို့သိရပါတယ် Visa Contactless ကတ် ပုံမှန် သုံးဆွဲလာဖို့အတွက် brand ambassador အဖြစ် အဆိုတော် စမ်းသမ်းခန်းနိုင်ကိုခန့်လိုက်ပြီး match လာ 12 ရက်နေ့ကမိတ်ဆက်ခဲ့တဲ့ခန်းနာကို Melia Hotel မှာကျင်းပပြုလုပ်ခဲ့ပါတယ် Visa ရဲ့ငွေပေးချေမှုနဲ့ပတ်သက်ပြီး brand ambassador စမ်းသမ်းခန်းနိုင်ကအခုလိုပြောကြပါတယ် Visa က ဝေကြီးဆိုင်ရာအဖွဲ့အစည်းတွေစီးပွားရေးလုပ်ငန်းတွေအပြောလူတယောက်ချင်းစီအတွက်ပေါ့လေဒီငွေကြေးပေးချေမှုဆိုင်ရာမှာအလွယ်ပြေမှုညံဆန်စီမှုအပြောလုံးချုပ်စိတ်ချအားစီမှုတွေအထောက်အပံ့ကိုပြုနေတာဖြစ်ပါတယ်အဒီအတွက်ကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးခွင့်ပြုသူတဲ့မှုလည်းအထောက်အပံ့ကိုပြုလာလဲဖြစ်ပါတယ်ခင်ဗျအခုမျိုးလိုတဲ့နိုင်ငံတွေမှာ ဝိစက်ကူတုံးဆွဲမှုကတော်တော်လေးဟိုရောကြပြီးတော့ဒီဗီဇာရဲ့ contactless ကိုအများကြီးအသုံးပြုနေကြတာဖြစ်ပါတယ်အဲကျွန်တော်တို့ဒီမှာလည်းအခုဆိုရင်ဒီဂျစ်တယ်မီးတင်ညာကတုံးဆွဲမှုကဒီဂျစ်တယ်မီးတင်ညာတုံးဆွဲမှုကအရန်ကိုအချိန်အဟုန်နဲ့ဟိုတိုးတက်နေတာဖြစ်ပါတယ် မြန်မာနိုင်ငံဆိုင်ရာကန်ထရီမန်နေဂျာမစ္စစ်လီလီယန်ဝမ်ကလည်းမြန်မာနိုင်ငံမှာကွန်တက်လက်ငွေပေးချေမှုစနစ်အတွက်ပုတ်ကလီကဘဏ်6ခုနဲ့ချိတ်ဆက်လုံဆောင်ထားရလို့သိရပါတယ်